ဒါကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုဖြူလိုက်မှဖြူဖြစ်ရင်မှိုက်ကနဲ့ပွင့်လေးကိုဖြူလိုက်ရအောင်အေးအော်ဒီဒန်နီတာကြီးငွေဆောင်ကမ်းခြေမှာကျင်းပဖို့ရှိနေတယ်နိုင်ငံတကာရွက်လေပြိုင်ပွဲမှာမြန်မာကစားသမား18ရောက်ဝင်ရောက်ရှင်ပြိုင်သွားမယ်လို့မြန်မာနိုင်ငံရွက်လေအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဖြစ်သူဦးဖုံးကျော်မိုးမြင့်ကပြောပါတယ်နိုင်ငံပေါင်း16နိုင်ငံကဝင်ရောက်ရှင်ပြိုင်မယ်အဲ့ဒီပြိုင်ပွဲကိုမြန်မာနိုင်ငံရွက်လီအဖွဲ့ချုပ်ကဦးစီးပြီးငွေဆောင်ကမ်းခြေမှာနိုဝင်ဘာ10ရက်ကနေ18ရက်အထိ6ရက်ကြာပြုလုပ်သွားမှာလို့လည်းသိရပါတယ်မြန်မာရွက်လီစုထဲမှာဒီပွဲကအကြီးဆုံးပါပဲဒါဟိုစီးကင်းတဲ့တော့ပူကြီးရလို့ပြောလို့ရတယ်ဘာကြောင့်ပူကြီးရလဲဆိုတော့နိုင်ငံ16နိုင်ငံပြိုင်မယ်အဲအားစားသမား130 official through media တွေ manager တွေပါထည့်လိုက်လို့ရှိရတော့အားလုံးပေါင်း150ယောက်လာကြပါတော့အဲ့ဒီမှာမြန်မာပြည်လည်းပါတယ်ခက်ခဲသွားနိုင်ငံတကာရွက်လေပြိုင်ပွဲနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုမြန်မာနိုင်ငံရွက်လေအဖွဲ့ချုပ်ယုံမှအောက်တိုဘာ30ရက်နေ့သတင်းစာရှင်းလင်းပွဲပြုလုပ်စဉ်ပြောဆိုခဲ့တာပါမြန်မာနိုင်ငံမှပါဝင်ရှင်ပြိုင်မဲ့ကစားသမား18ဦးတည်းက10ဦးကတော့အမျိုးသားတွေဖြစ်ပြီးကြံ့10ဦးကတော့အမျိုးသမီးတွေဖြစ်ကြတယ်လို့လည်းသိရပါတယ်အသက်အရွယ်အားဖြင့်ကတော့ပြင်းပြ12နှစ်အရွယ်ရှိကြပြီးအသက်အငယ်ဆုံးကတော့17နှစ်ဖြစ်တယ်လို့ရန်ကုန်ရွှေလေအသင်းအထွေထွေအသွင်းရေးမှူးဦးမောင်ဝင်းကဆိုပါတယ် Optimist ပေါ့အခြေခံဖြစ်တယ်နော်သူကိုနိုင်နေနေစီးနေရင်သူကတော့တက်လာမဲ့သူအလာဒါပြီးလို့ရှိရင်ဟာလာဒီ laser class လို့လား420လို့ 470 လို့စကုနှစ်အောက်တူပါလို့သူက set pro laser အကုန်လုံးတော့မတော့အခြေခံမြန်မာကစားသမားတွေဟာလက်ရှိမှာတော့ဝေဆောင်ကမ်းခြေကိုရောက်ရှိပြီးတော့လေ့ကျင့်မှုတွေစတင်ဆောင်ရွက်နေပြီလို့လည်းသိရပါဗျ။မြန်မာနိုင်ငံမှာအင်ရှင်ဖြစ်လက်ခံကျင်းပမယ့်အထူးပြိုင်ပွဲအတွက်စုစုပေါင်းခန့်မှန်းကုန်ကြမ်းဈေးကတော့အမေရိကန်ဒေါ်လာ4000လောက်ရှိမယ်လို့လည်းသိရပါဗျ။ကျွန်တော်သတင်းတော့ဆိုသူအောင်ပါ။